အကျဉ်းချခံနေရတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်ကိုစစ်ကောင်စီကမတရားဆွဲဆိုထားတဲ့အမှုတွေကတချို့အမှုတွေအတွက်ပြစ်ဒဏ်ကနေလွန်ငင်းတက်တာခွင့်ပေးလိုက်ပါတယ်ဒေါင်ဆန်းစုကြည်ရဲ့အမှု19မှုတွေကရာဇဝတ်မှု9မှုအတွက်ထောင်နှံ6နှစ်လျှော့ပေါလိုက်တာကြောင့်သူ့အနေနဲ့ကြံအမှုတွေအတွက်ထောင်28နှစ်ဆက်ကြခံမှုရှိနေပါတယ်နိုင်ငံတော်သမ္မတဦးဝင်းမြင့်ကတော့အမှု၈ခုအနက်စစ်ကောင်စီကနှစ်မှုလွန်ငင်းတက်တာခွင့်ကြေညာခဲ့ပြီးတော့ကြံ၆မှုအတွက်ထောင်၈နှစ်ဆက်လက်ကြခံမှုရှိပါတယ်။နိုင်ငံတကာကခြွင်းချက်မရှိလွှတ်ဖို့တောင်းဆိုနေတာဖြစ်ပြီးတော့လှည့်စားဖို့လှုံ့ဆော်တဲ့ဒီလွန်ငင်းတက်တာခွင့်ကိုနိုင်ငံတကာကလက်ခံမှုမရှိဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးကျော်စောကပြောပါတယ်။တချို့ပြစ်ဒဏ်ကနေပြော်လျှော့ပေါက်ပြီးတယ်ဆိုတဲ့ဟာမျိုးကအသေးပဲမရှိသူတို့လုံးဝခွင့်ချက်မရှိလုံးဝလွတ်ပြရမှာပေါ့နော်။ဟို9000ကျော်လွတ်တယ်ဆိုတဲ့အထက်မှာနိုင်ငံရေးကျင်းသားပဲညောင်းပါလို့တော့မသိသေးဘူး။တောင်းတဲ့ချီတဲ့နိုင်ငံရေးကျင်းသားတွေအကုန်လုံးလည်းခွင့်ချက်မရှိလွတ်ပြဖို့လို့ပေါ့နော်။အကြမ်းဆက်ကဆက်လွတ်တာကနိုင်ငံရေးလက်ကွက်ပဲ။ဟုတ်ကဲ့။နိုင်ငံတကာတောင်းနေတာကဒေါ်ဆန်းစုကြည်ဦးမင်းတို့ချင်းချက်မရှိချက်ချင်းတို့ပဲပို့တောင်းဆိုနေကြတာသူတို့မတရားဆွဲထားပြစ်ဒဏ်နေကြတချို့ရှိပါလွတ်တယ်ဆိုတဲ့ဟာနိုင်ငံတကာလည်းလက်ခံစရာအကြောင်းလုံးဝမရှိပါဘူးဒါဒါမဲ့နိုင်ငံတကာသူတို့ကလှဲ့လို့ရမယ်လို့လက်စားဖို့အတွက်စူးစမ်းတယ်စူးစမ်းချက်တခုပါနိုင်ငံတကာကလက်ခံစရာအကြောင်းလုံးဝမရှိပါဘူးဒေါင်ဆန်းစုကြည်ဘက်ကတရားလွှတ်တော်ကိုအယူခံတက်ထားတဲ့အမှုကြီးတွေကိုခြံပြီးတော့အမှုသေးတွေကိုသာလွန်ငင်းတက်တာခွင့်ပေးလိုက်တာကိုကြည့်မယ်ဆိုရင်စစ်ကောင်စီရဲ့လောက်ရဟာစေတနာမှန်တဲ့လောက်ရမဟုတ်ဘူးလို့တရားလွှတ်တော်ရှေ့နေဦးကြည်ကသုံးသပ်ပါတယ်တရားလွှတ်တော်ချုပ်ကိုအယူခံတက်ထားတဲ့အမှုတွေအားလုံးခြံထားတယ်အဲ့ဒီဟာအမှုကြီးတွေအဲ့ဒါတွေကအဲ့အမှုကြီးတွေအားလုံးခြံထားတယ်အစွဲထားတဲ့အမှုတွေကအပြစ်ပေးထားတာတွေက16ခုရှိတယ်အဲ့ရ9မှုလျှော့ပေးလိုက်တာဆိုတော့14မှုလောက်ကျန်းနေတာပေါ့အဲ့ဒီအမှုကြီးတွေကရဟတ်ရင်အမှုတွေပါတယ်အသေးလေးတွေပဲလွတ်ချင်းပေးလိုက်တယ်ဘေးအစင်နာမှမမှန်တာကြီးတကယ်ဆိုဒေါ်စုကိုလွတ်ပေးရမယ်ဥဝင်းမြင့်လွတ်ပေးရမယ်ဥတော်မြင့်မောင်တို့လွတ်ပေးရမယ်သူတို့ရင်တွေ့မယ်တွေ့ပြီးတော့သူတို့တွေက policy တွေချမှတ်မယ်အဲ့ဒါဆိုရင်တိုင်းပြည်တွေတိုင်းပြည်အများကြီးပေါ်လွင်ချက်ရှိတာပေါ့အခုစားသူတို့ဇလန်တွေကိုဤသူတွေကိုဝင်းကာခိုင်းတာပါသူတို့ sign တီးပေးမယ်ကကြဆိုတော့စစ်ကောင်စီဟာနိုင်ငံတော်အတိုင်ပင်ခံနဲ့သမ္မတတို့ကိုရဟတ်ရင်ငှားရမ်းဝယ်ယူမှုအတွက်အာဂရီအမှု9မှုနဲ့တရားစွဲထားပြီးတော့အဲ့ဒီအမှုတွေကိုလွန်ငင်းတက်တာခွင့်မပေးခဲ့ပါဘူး။ဒေါင်ဆန်းစုကြည်ကိုပြစ်ဒဏ်ရှော့ပေါက်ပေးတဲ့အမှုတွေကတဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှ25နဲ့စွဲထားတဲ့အမှု2မှု၊ဆက်သွယ်ရေးဥပဒေပုံမှ69၊ပို့ကုန်သွင်းကုန်ဥပဒေပုံမှ10နဲ့ရာဇသက်ကြီးဥပဒေပုံမှ905ခါခွေတို့ဖြစ်ပါတယ်။သမ္မတဦးဝင်းမြင့်ကိုရှော့ပေါ်ပေးတဲ့အမှုတွေကတော့ရာဇသက်ကြီးဥပဒေပုံမှ905ခါခွေနဲ့တဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှ25တို့ဖြစ်ပါတယ်ဒီလိုရှော့ပေါ်မှုဟာနိုင်ငံတကာဖိအားတွေရော့အောင်စစ်ကောင်စီဘက်ကလှုံ့ဆော်တာဖြစ်ပြီးတော့တက်ရောက်မှုတစုံတရာမရှိနိုင်ဘူးလို့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ကဦးထွန်းကြည်ကမှတ်ချက်ပြုပါတယ်ဒါကအဖြေမဟုတ်ဘူးအဲနိုင်ငံရေးစိတ်စေတနာကြောင့်ပြစ်ဒဏ်လွန်ငင်းပေးတာမဟုတ်ဘူးဒီတွင်မှာလည်းနေပယ်တီးတီးမှာသူတို့အရှုံးကြီးရှုံးနေတယ်နိုင်ငံတကာသံတမန်ကြီးမျက်နှာစာမှာလည်းသူတို့ကအရေးနိုင်နေတဲ့အတွက်ကြောင့်မလို့ပြည်တွင်းဒေသတွေနိုင်ငံတကာရဲ့ဖိအားတွေကိုဖြေလျှော့တဲ့အနေနဲ့ပေါ့နော်သူတို့အခုလိုမျိုးစီစဉ်ဆောင်ခြင်းဖြစ်တယ်ပေါ့နော်နိုင်ငံရေးစိတ်စေတနာမပါဘဲနဲ့အခုလိုမျိုးပြုတ်ပူဆောင်ရွက်တဲ့ကိစ္စတွေနဲ့ပတ်သက်လို့နိုင်ငံတကာကတော့တစုံတရာအပြောင်းလဲပေါ့နော်ရှေ့ဖို့အားနည်းတယ်စီဒီအမ်ဘိုကြီးညီတူတာကတော့စစ်ကောင်စီကနိုင်ငံတော်သမ္မတနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုပုံမှန်တချို့ဖြေလျှော့ပေးတာဟာတော်လှန်ရေးအင်အားစုတွေဘက်ကအားကောင်းလာတာကြောင့်လို့ယူဆပါတယ်တော်လှန်ရေးအင်အားစုတွေဘက်မှာကတိုးတက်မှုတွေရှိလာတယ်စိုးမိုးမှုနေမြေတွေများလာတယ်စစ်ကောင်စီဘက်မှာကဒီထိန်းချုပ်နိုင်တဲ့အခြေအနေတွေကင်းမဲ့လာတယ်ဒီအခြေအနေကိုသူတို့ကကစားဖို့အတွက်တဆင့်ချင်းဖြေလျှော့တယ်လို့မြင်ပါတယ်သူတို့ဒီနောက်ထပ်6လတစ်နှစ်ဒီလိုထပ်ဆောင်လို့ရှိရင်ဒါသူတို့ဘက်ကအခြေအနေမဟန်ဘူးဆိုရင်ထပ်ပြီးတော့မှသူတို့ကအရင်လိုပဲဒါလွန်ငင်းချမ်းသာခွင့်ဆိုတဲ့ဟာမျိုးလဲတွားနိုင်ကြည်လည်းရှိပါတယ်2010တုန်းကလည်းအလားတူပဲပေါ့ဗျာဒေါ်ဆန်းစုကြည်တို့အပါဝင်တဲ့နိုင်ငံအကျဉ်းသားတွေကိုသူတို့လွှတ်ပေးလိုက်တယ်အခုဒီကာလမှာလွန်ငင်းချမ်းသာခွင့်ပေးဖို့ရှိလာခဲ့တယ်ဆိုရင်တော့သူတို့တိုင်းပြည်ကိုမထိန်းချုပ်နိုင်တော့တဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မို့သူတို့မဖြစ်မနေလွှတ်ပေးရတဲ့အနေအထားမျိုးဖြစ်လာပါလိမ့်မယ်နိုင်ငံရေးအကျဉ်းသားဟောင်းတဦးဖြစ်တဲ့ဗိုလ်ကြီးနေမျိုးစင်ကတော့စစ်ကောင်စီကနိုင်ငံတကာကိုမျက်လှည့်ပြနေတာဖြစ်ပြီးဒေါင်ဆန်းစုကြည်ကိုလုံးဝလွှတ်ပေးမှာမဟုတ်ဘူးလို့မှတ်ချက်ပြုပါတယ်ဆန်းစုကြည်ကိုမလွှတ်ရဲဘူးထွက်ပေါက်လဲလုံးဝပိတ်နေတယ်နိုင်ငံတကာကိုလည်းမျက်လှည့်ပြဖို့ကြိုးစားတယ်လက်ရှိဥပဒေမဲ့သူတို့ဆက်တဲ့လှုပ်ဆောင်ချက်တွေစင်ကန်းတော့
တော်တော်ဆက်သွားလိမ့်ဦးလိမ့်ဦးမယ်ပဲကျွန်တော်ယူဆတယ်အသက်88နှစ်အရွယ်ဒေါင်ဆန်းစုကြည်ဟာအာနာသိမ်းထားတဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မနက်အစောပိုင်းကတည်းကဖမ်းဆီးခံခဲ့ရတာပါလက်ရှိမှာတော့ဒေါင်ဆန်းစုကြည်ကိုအကျဉ်းထောင်ကနေအိမ်တအိမ်ကိုပြောင်းရွှေ့ထားကြောင်းသတင်းတွေထွက်နေပေမဲ့စစ်ကောင်စီဘက်ကဒေါင်ဆန်းစုကြည်ကိုဘယ်မှာထိန်းသိမ်းထားတယ်ဆိုတာတရားဝင်ထုတ်ဖော်ပြောဆိုတာမရှိသေးပါဘူးရှင်ကျမဝေမာထုံးမှဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC ကနေတင်ဆက်ခဲ့တာပါရှင်